也许古四年龙来突然间疏远不把我们事情，起码古看只超阿百年，历史古内阿是琵琶嘞。除了阿婆妈十多偏远，抓了目的古都罗地面林，或者是皮地湖西天的奥一家伊，除了帮助的古罗古面月，泰兰青都要家伊，古罗古只青都是月，地基都是西家罗阿边皮地。มาเจ้าลันจานในหูแมงดอหมูอียิชูกะมุงาลงในงานกองกูลูงาทองอาจุมิเคเรอาอพยากูลูกสองปีเรนามาตูดเวโรริกูชาเนียพิเดเวซรามิวกูตัวผู้ไต่ถึงเขบาร์เรมุงาลงในงานกองอพิเพกูด้วยจงเคเรลูริกูลุลไลปีเรนามายิชูกะตองพอมาเตียวเทตัวปีสุดองเขบาร์เรญาติเชิงมาตเปโรโรไลปาลาเรเลกะเป็นเลเลมาชินีบีโรเยชูกะเดียวเทกงโบมาชินีบาร์เรฮิสเวสกาโกนาคันบีลีโปโดติเคเรตเปโรริฮาพินทันสวาลีเนไลลงริโกไตไคลาเรคาตเปโรริกะจောက်ยื่นเขจาบาร์เรจนโรโกกุงีบากุงีบาสุบีသူတို့ကတန်းနိုင်တလောက်အော်ဟစ်လက်နေပါတယ်ယေရှုကပင်လယ်လယ်မှာတပည့်တော်တွေယုံကန်လက်ရှိနေတာကိုတွေ့ခဲ့ပါတယ်ပြီးတော့ယေရှုကတပည့်တော်တွေရှိတဲ့ပင်လယ်ပေါ်ကိုလမ်းလျှောက်လာခဲ့ပါတယ်အဲ့ဒီချိန်မှာတပည့်တော်တွေကပင်လယ်ပေါ်မှာလူတယောက်လမ်းလျှောက်လာတာကိုတွေ့ခဲ့တယ်တပည့်တော်တွေအားလုံးကကြောက်ရွံ့ထိတ်လန့်ပြီးတော့ဒါဟာတရေတစီဆိုပြီးအော်ဟစ်နေကြပါတယ်ယေရှုနဲ့နေဆက်စွာတူတူရှိနေကြတဲ့မုံငါလုံးနဲ့ငါရကောင်အဖြစ်ဖြစ်ကိုတွေ့ကြုံခဲ့တဲ့တပည့်တော်တွေဟာယေရှုကိုမြှိလို့ပြီးတော့သူတို့ဟာတစီဖြစ်တယ်ဆိုပြီးအော်ဟစ်ခဲ့ကြပါတယ်။အဲ့ဒီချိန်မှာသခင်ယေရှုကချက်ချင်းသူတို့ကိုတည်ကြည်သောစိတ်ရှိကြလို့ငါပင်ဖြစ်တယ်မကြောက်ကြပါနဲ့လို့ပြန်ပြောခဲ့ပါတယ်။ယေရှုကလီဘောကိုရောက်တာနဲ့တပြင်းနဲ့လင်းနဲ့လိုင်းတွေဟာငင်းသက်ပြီးရတန်သွားခဲ့ပါတယ်ဒီနေ့နှုတ်ကပတ်တော်ဖြစ်တဲ့ရှမာကိုခန်းကြီးကျောက်ပိုင်းငယ်55ကကနေ52မှာရေပေါ်မှာလမ်းလျှောက်တဲ့ဖန်ဆင်းစဉ်ဖျားသခင်ကယေရှုခရစ်ဖြစ်ကြောင်းကိုတရားပြောထားပါတယ်ဒါဆိုရင်ယေရှုကဘယ်သူဖြစ်တယ်လဲယေရှုကကပောက်ကျင်ခန်းကြီးတောင်းအပိုင်းငယ်55ရှိမိမရဲ့အမျိုးအနွယ်ဖြစ်လာခဲ့တဲ့ဖန်ဆင်းစဉ်ဖျားသခင်ခရစ်တော်ဖြစ်ပြီးကျွန်တော်တို့ရဲ့ပြဿနာတွေကိုဖြေရှင်းပေးသူဖြစ်ပါတယ်။ရှင်ယောဟန်ခန်းကျင်20ပိုင်းငယ်37မှာနှုတ်ကပတ်တော်ကိုရည်တာချင်းရဲ့တကူထဲတော်ရည်ရွယ်ချက်ကတော့လူတွေကမိမ့်မိုက်အမျိုးနွယ်အဖြစ်ကြွလာတဲ့ယေရှုဟာခရစ်တော်ဖရာသည်ရဲ့တတော်ဖြစ်တယ်ဆိုတာကိုယုံကြည်ဖို့နဲ့မိမ့်မိုက်အမျိုးနွယ်ခရစ်တော်ရဲ့နာမတော်အားဖြင့်အသက်ကိုရရှိဖို့ဖြစ်တယ်ဆိုတာကိုပေါ်ပြထားပါတယ်။ကပောက်ကျန်ခန်းကြီးတုံးအပိုင်ငယ်စင်းကမိမရဲ့အမျိုးအနွယ်မေရှေယယေရှုခရစ်တော်ဟာနှုတ်ကပတ်တော်တစ်ခုလုံးရဲ့အဓိကဖြစ်ပါတယ်။ဒါဆိုရင်ဘာဖြစ်လို့ယေရှုခရစ်တော်အဓိကဖြစ်တယ်လဲ။ဘာဖြစ်လို့လဲဆိုရင်ပထမဆုံးလူသားတွေဖြစ်တဲ့အာရနဲ့ဧဝရဲ့နာမခံမှုကြောင့်ဖြစ်ပါတယ်။သူတို့ဟာကပောက်ကျန်တုံးစာတန်ရဲ့လက်ဖြောင့်မှုကိုခံခဲ့ရပြီးမောလာတိကလူသားတွေစီဝင်ရလာခဲ့ပါတယ်။ကြောက်ရွံ့ဖွယ်ကောင်းတဲ့အပြစ်ဖျားသခင်ကိုနာမခံတဲ့အပြစ်အာဒံရဲ့အပြစ်တွေဟာလူသားတွေရဲ့ခန္ဓာကိုယ်စီကိုဝင်ရောက်လာခဲ့တယ်။ဒါကြောင့်ပဲဖျားသခင်ကဒီအပြစ်ဒီချင်းတရားကနေလူသားတွေကိုလွတ်မြောက်ဖို့အရာအတွက်ရွေးနှုတ်ခြင်းဖြစ်ပါတယ်။ဖျားသခင်ကမိမဲအမျိုးနွယ်ကပောက်ချင်းခန်းချီတုံးစင်းကယေရှုခရစ်တော်ဟာကယ်တင်ရှင်ဖြစ်ကြွားလာပြီးစာသင်ရဲ့ဥပပေါင်းကိုအပြည့်ဝချီးမွမ်းတိုက်ဖြတ်လာခဲ့ပါတယ်။ယေရှုရဲ့လောကကားရဲ့တည်ခံခြင်းနဲ့ရှင်ပြန်ထမြောက်ခြင်းအပြင်အရာအားလုံးပြည့်ပြည့်စုံကာကျွန်တော်ကယေရှုခရစ်တော်နာမတော်ရဲ့အခွင့်အာဏာကိုပေးခဲ့ပါတယ်။ကျွန်တော်ယုံကြည်သူများကကပောက်ချန်သုံးဆင်းကမင်းမိုက်အမျိုးနွယ်ယေရှုခရစ်တော်ရဲ့တံဘူကိုနားလေပြီဒီကွာလုံးကိုလည်းဖျားတဲ့စာသာမူကြီးဥပေါင်းကိုချီးမွမ်းရမှာဖြစ်ပါတယ်ဒါဆိုရင်
ကျွန်တော်ဟာဖျားသခင်ရဲ့ကောင်းချီးမင်္ဂလာအမွေခံရသူများလည်းဖြစ်လာမှာဖြစ်ပါတယ်။ကပောက်ချင်းခံကြည်တော်ပိုင်ရဲ့ဆင်းရဲရှိယေရှုခရစ်တော်ကိုကျွန်တော်လက်မခံဘူးဆိုရင်ကျွန်တော်ဟာနတ်ဆွေအလုပ်ကိုဖျက်ဆီးနိုင်ဖို့တကူးရှိမှာမဟုတ်ပါဘူး။ပြီးတော့ကျွန်တော်ခန္ဓာမှာရှိတဲ့ခြင်းချင်းမျိုးပုတ်တွေကိုမဖယ်ရှားနိုင်ပဲဖျားသခင်နဲ့တွေ့ဆုံဖို့လမ်းလည်းရှိမှာမဟုတ်ပါဘူး။နောက်ဆုံးမှာဘဝကဘာမှမရှိဘဲနဲ့ဒီဒုက္ခတွေဘဝပဲရှိမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ကကပောက်ချန်သုံးဆင်းကယေရှုခရစ်တော်ကိုကျွန်တော်ရဲ့သခင်ဖျားကယ်တင်ရှင်အဖြစ်ယုံကြည်လက်ခံပြီးဖျားသခင်ရဲ့ကယ်တင်ခြင်းခံရတဲ့သားသမီးများဖြစ်လာမှာဖြစ်ပါတယ်။ပြီးတော့ခရစ်တော်ရဲ့တန်ရှင်တော်ဝိညာဉ်တော်ကကျွန်တော်နဲ့အတူအမြဲရှိနေမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ဟာဝိညာဉ်တိုက်ပွဲမှာအောက်အပွဲကောင်းတဲ့ခရစ်တော်ရဲ့စစ်သားဖြစ်အဆုံးထိတိုက်ခိုက်ပြီးကျွန်တော်ကိုယ်မှာရှိတဲ့နတ်ဆွေအလုပ်တွေကိုခရစ်တော်ရဲ့နာမတော်တန်ရှင်တော်ဝိညာဉ်တော်အားဖြင့်ဖြစ်စေရမှာဖြစ်ပါတယ်။ကျွန်တော်ကိုလဲစားသောမယုံကြည်အောင်မျက်စိကအောင်ပြုလုပ်သောနတ်ဆွေအလုပ်ကိုမဖြစ်စေနိုင်အောင်ပြုလုပ်တော်ငြိမ်ညွတ်သောသာသာယေရှုခရစ်တော်ရဲ့နာမတော်အားဖြင့်ဝဲကြီးချင်းတို့ရောက်ပါစေ။ဒီနေ့နှုတ်ပတ်တော်မှာတပည့်တော်တွေဟာယေရှုကြီးပေါ်မှာလမ်းလျှောက်တာကိုမြင်တဲ့အခါဘာကြောင့်တို့တစီဖြစ်တယ်လို့ပေါ်ဟိနေကြတာလဲ။သူတို့တွေဟာယေရှုပြုတော်မူတဲ့အောင်းအဖော်ရများကိုမြင်ခဲ့ကြတော့လဲ။ယေရှုကနှုတ်ပတ်တော်ပြောထားတဲ့လောကကိုကြွလာခဲ့တဲ့ခရစ်တော်မေရှိယဖြစ်တဲ့ဆိုတာကိုနားမလဲကြောက်တာဖြစ်ပါတယ်သူတို့စိတ်နှလုံးဟာမှိုင်းမဲခဲ့ကြပါတယ်တကယ်လို့ကျွန်တော်ဟာဝိညာဉ်မျက်စိဖွင့်ပြီးမိမိသားစဉ်ဤဆက်ယေရှုခရစ်တော်နာမအားဖြင့်စူတောင်းခြင်းအလျက်ထားကိုသူသက်စီမယ်ဆိုလို့ရှိရင်ကျွန်တော်ဟာ938နိုင်ငံမှာဧဝံဂေလိအော်ပြောတော်သူများဖြစ်လာမှာဖြစ်ပါတယ်ကျွန်တော်အတူတကွကြွေးကြော်ကြရအောင်ယေရှုဒီခရစ်တော်ဖြစ်သည်ကျွန်တော်ဒီဖျားသခင်သားသမီးများဖြစ်ပြီးပြည့်စုံအားလုံးပျော်ကွယ်ပြီးစာသားထွက်ပြီးပြီးတန်ရှင်တော်ဝိညာဉ်တော်နဲ့ပြည့်ဝပြီးမိကြီးစွန့်တိုင်အောင်ဧဝံဂေလိတရားဝင်ခဲ့ရမည်ကျွန်တော်တို့ဒီတည်တည်များဖြစ်ကြလိမ့်မည်ဂျီဘောမှာလမ်းလျှောက်တဲ့သခင်ယေရှုကမုန်တိုင်းကိုကြောက်ရွံ့နေတဲ့တပည့်တော်တွေကိုကြောက်ရွံ့ခြင်းမရှိနဲ့ငါပင်ဖြစ်တယ်ရဲ့ရင်တော့ဆက်ရှိကြပါလို့ပြောခဲ့ပါတယ်ကျွန်တော်တို့ဟာမုန်တိုင်းကိုငင်တဲ့ဖို့အမင်းပေးနိုင်တဲ့ယေရှုခရစ်တော်ရဲ့နာမတော်ကိုခေါ်ဆိုတဲ့အခါမှာကျွန်တော်တို့စိတ်နှလုံးထဲမှာငင်တဲ့ချင်းကိုပေးပြီးဆူရင်ပူပါမှုဟာပျောက်ပွေပြီးတော့မုန်မိုက်ချင်းဟာလည်းပဲကွဲကြည့်သွားမှာဖြစ်ပါတယ်ဒါကြောင့်သင်တို့ဟာကပောက်ချန်သုံးဆင်းကခရစ်တော်ရဲ့နာမတော်အပြင်ဧဝံဂေလိတရားကိုဟောပြောသောဝိညာဉ်ကောင်းဆောင်များဖြစ်လာဖို့ရန်နဲ့စိမာနဲ့ငြိမ်သက်ခြင်းကိုနှိမ့်သက်သူများဖြစ်ဖို့ရန်ကောင်းချီးပေးပါれ။အနန္တတကုနဲ့ပြည့်စုံတော်မူသောဖျားသခင်ရေပေါ်မှာလမ်းလျှောက်သောယေရှုကကပောက်ချင်းသုံးဆင်းကားရှိမိမိအမျိုးနွယ်ယေရှုခရစ်တော်ဖြစ်ပြီးစာသိုင်းဥကောင်းကိုချီးမွမ်းသူဖြစ်ပါれ။သူဟာကျွန်တော်နဲ့အတူရှိသောဖန်ဆင်းရှင်ဖျားသခင်ဖြစ်ပါတယ်။ဒါကိုသိရှိခွင့်ပေးပြီးယေရှုကိုကျွန်တော်ရဲ့ခရစ်တော်ဖြစ်လက်ခံခွင့်ပေးကာကိုရောရဲ့သားသမီးအဖြစ်ခေါ်ဆုခွင့်ပေးတဲ့တော်ကြောင့်ယေရှုတင်ပါတယ်။ကျွန်တော်ဟာနှုတ်ပတ်တော်ကိုလိုက်လျှောက်ပြီးကပောက်ချန်ခံကြည်တော်ပိုင်ရဲ့ဆင်းကခရစ်တော်နဲ့အတူစာသိုင်းဥကောင်းကိုချီးမွမ်းတော်သူဖြစ်လာစေတော်မူပါ။938နိုင်ငံမှာဧဝံဂေလိတရားဟောပြောတဲ့အောင်းအပွဲကောင်းတဲ့ခရစ်တော်ရဲ့စစ်သားဖြစ်လာစီတော်မူပါယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါ၏အာမင်